ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ကျပ်ပြည်ပရောင်လုံသားလာစာနှုန်း2619ကျပ်ပြင်ပပေါက်ဈေး3460ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1556.9ကျပ်ပြည်ပရောင်လုံသားလာစာနှုန်း2132ကျပ်ပြင်ပပေါက်ဈေး2530ကျပ်ဥရောပဒရူရိုကိုစစ်ကောင်စီသတ်မှတ်ဈေး2288.3ကျပ်ပြည်ပရောင်လုံသားလာစာနှုန်း3086ကျပ်ပြင်ပပေါက်ဈေး3969ကျပ်ထိုင်းတဘက်ကိုစစ်ကောင်စီသတ်မှတ်ဈေး59.19ကျပ်ပြင်ပပေါက်ဈေး69.56ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီသတ်မှတ်ဈေး448ကျပ်ပြင်ပပေါက်ဈေး950ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစစ်ကောင်စီသတ်မှတ်ဈေး32,300ကျပ်ရွှေကုန်းတဲ့အတင်းသတ်မှတ်ဈေး32,300ကျပ်ပြင်ပပေါက်ဈေး36,200ကျပ်15ပဲ့ရီတစ်ချပ်သားကိုစစ်ကောင်စီသတ်မှတ်ဈေး29,218,189ကျပ်ရွှေကုန်းတဲ့အတင်းသတ်မှတ်ဈေး29,218,189ကျပ်ပြင်ပပေါက်ဈေး34,200ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစီနှုန်းတွေကတော့ဒီဇယ်တလီတာကို2125ကျပ်ပရီမီယံဒီဇယ်တလီတာကို2215ကျပ်အောက်တိန်92တလီတာကို2105ကျပ်အောက်တိန်95တလီတာကို2240ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစီနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီသတ်မှတ်ဈေး4,990ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို13,000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်